ဒီနေ့ကတော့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 
မသိရမမြင်ဖူးတယ်ငါ့အများကြီးစီရခုကျွန်တော်မြင်မြက်ကိုတွေ့မြင်ရရတော့ဘူးရစပူစေးပဲစားကြပါတော့เนาะတတော်တဲ့ဒါတွေနောက်ပျော်ပွဲလေးမှာပဲပြန်လိုက်တဲ့ထူးဆန်းတဲ့ငါလေးမျက်နှာမျက်နှာပြောင်းမစစ်တာဆုံးလင်းလှတဲ့အလောင်းမွေးငါများစွာအပြင်အလောင်းမွေးငါမွေးမြူခြင်းဆံရစနစ်တွေရောက်တဲ့ပင်စိုက်ပျိုးနည်းတွေကိုပြသပေးထားပြီးပြပွဲကိုမနေ့9နာရီမှညနေ9နာရီအထိနှစ်ရက်တာပြသပေးခဲ့တာလည်းဖြစ်ပါတယ်။ဘေးအလောင်းမွေးငါပြပွဲနဲ့ပတ်သက်ပြီးလားအဲ့ဒါကျွန်တော်တို့အတွက်အများကြီးလည်းအကျိုးရှိပါတယ်။ဘေးအနေထားနဲ့လည်းအများကြီးလုံနိုင်တယ်ဆိုတာလည်းကျွန်တော်တွေးလိုက်ရရပါတယ်ခင်ဗျ။ဘေးကလာရောက်ကြည့်ရှုတဲ့လူကလည်းမနေ့ကတည်းကနေပြီးခုညနေအထိကိုမြင်တဲ့အတိုင်းပါပဲ။ဝင်လာမစက်တဲတဲပါပဲခင်ဗျ။အားလုံးအားပေးကြပါတယ်ခင်ဗျာ။ဒီပြပွဲမှာလူတွေရဲ့စီကံမဲ့ဆွန့်ပြစ်တဲ့အမိုက်နဲ့တခြားဆွန့်ပြစ်ပစ္စည်းတွေကိုစနစ်တကျဆွန့်ပြစ်မှုမရှိတာကြောင့်တဘာဝပတ်ဝန်းကျင်မှာရှိနေတဲ့ရင်းနေတတဝါတွေကိုထိခိုက်နိုင်တဲ့တရုတ်ပြငါးကန်တွေကိုလည်းထည့်သွင်းပြသထားပါတယ်။ Mergui Aquarlum Group ကတော့မြိတ်ဒေတာမှာရှိတဲ့အလောင်းမွေးငါနဲ့ပတ်သက်တဲ့ဝန်ထမ်းအရှင်တွေအယောင်ဆိုင်တွေစုပေါင်းဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပြီးအလောင်းမွေးငါနဲ့ရောက်အပင်ကန်ပြပွဲကိုပထမဆုံးအကြိမ်ပြသပေးခဲ့တာဖြစ်တယ်လို့ပွဲစီစဉ်သူတွေစီကနေသိရပါဗျ။ဒီတင်းကိုတော့ကိုဒီမိုးတွေးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။